ဒါလီဆိုပါဒီကနေ့အော်တိုဝါလာ73ရက်နေ့နဗင်းဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တပ်က AA တပ်စခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်တာတွေဆက်လုပ်နေရင်ရခိုင်မှာတိုက်ပွဲတွေပြန်ဖြစ်လာနိုင်တယ်လို့ AA ပြောခွင့်ရဦးခိုင်ဒုက္ခကပြောလိုက်တဲ့သတင်း။ရသေးတော်ကအလေတန်းပြဆေးအာမောက်ကိုတပ်ဖြတ်ခဲ့တဲ့တရခန်းကပြစ်မှုကျူးလွန်ကြောင်းဝန်ခံထားပြီးမကြခင်မှာအသေးစိတ်ထုတ်ပြန်မယ်လို့ AA ပြောလိုက်တဲ့သတင်းနဲ့ULAA ကဖန်ဆီးစစ်ဆေးနေချိန်မှာတည်ဆုံသွားတဲ့ကြောက်ဖြူမျိုးကလူငယ်အမုံမှာစစ်ဆေးရေးတာဝန်ရှိသူတွေကိုအရေးယူသွားမယ်လို့ပြောဆိုလိုက်တဲ့သတင်းတွေအပြင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မြန်မာစစ်တပ်ကရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA တပ်စခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့ဖြစ်စဉ်တွေကိုဆက်တိုက်လှုံ့ဆော်လာမယ်ဆိုလို့ရှိရင်ရခိုင်မှာတိုက်ပွဲတွေပြန်ပြီးဖြစ်လာနိုင်တယ်လို့ ULAA ပြောခွင့်ရသူဦးခိုင်ဒုက္ခကပြောဆိုလိုက်ပါတယ်။ပြခဲ့တဲ့အော်တိုဘာလာ9ရက်နေ့ည7နာရီခွဲလောက်ကကရှင်ပြည်နယ်လိုင်ဇာမြို့မှာရှိတဲ့ရခိုင်တပ်တော် AA တပ်စခန်းတစ်ခုကိုစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးတော့ AA တပ်ဖွဲ့ဝင်တဦးကြာဆုံးခဲ့ပြီး10ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်စက်တင်ဘာလ28ရက်နေ့ကလည်းမြန်မာစစ်တပ်ခါယာတောင်ကနေပြစ်ခတ်လိုက်တဲ့120မမလက်နက်ကြီးကြီးဟာလိုင်ဇာက AA မုံလိုက်ခဲ့တပ်စခန်းလေးကိုကြားရောက်ပောက်ကွဲခဲ့လို့AA ကဗိုလ်ကြီးအစင်ရရှိသူဦးကြာဆုံးခဲ့ရပြီးအပြင်စားအလက်စားတန်ရာရရှိသူတွေရှိခဲ့တယ်လို့ဥခိုင်ဒုက္ခကပြောဆိုထားပါတယ်။အခုလိုမျိုးမြန်မာစစ်တပ်က AA တပ်စခန်းတွေကိုဥတီတိုက်ခတ်တဲ့ဖြစ်စဉ်တွေဆက်တိုက်ရှိလာတဲ့အတွက်ကြောင့်စီရီတင်းမာမုံတွေမြင့်တက်လာနေတဲ့အနေအထားရှိနေတယ်လို့လည်းဥခိုင်ဒုက္ခကပြောဆိုပါတယ်။လက်ရှိနားလည်မုံတွေအပြည့်အခက်ယူထားတဲ့ရခိုင်မှာစစ်ကောင်စီရဲ့လုပ်ရက်တွေကြောင့်ငြင်းချမ်းတဲ့အခြေအနေကနေအပြောင်းအလဲရှိလာနိုင်တယ်လို့သူကဆိုပါတယ်ရှင်။ရခိုင်ပြည်နယ်ရသေးတောင်မြို့နယ်မှာစားပြဖို့သွားတဲ့အချိန်အသက်ခံလိုက်ရတဲ့အလေတန်းပြကျောင်းဆရာမတော်နှင်းယူတွေကိုတပ်ဖြတ်ခဲ့တဲ့တရခန်ကကိုယ်တိုင်ဝန်ခံလိုက်ပြီးလို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ရဲ့ပြောခွင့်ရသူဦးခိုင်ဒုက္ခကနရီဇရာကိုပြောဆိုလိုက်ပါတယ်။ဒီရသေးတောင်မြို့နယ်ကျွမ်းဘိုပေါတိုကြီးရွာကဆရာမနှင်းယူတွေဟိုအသက်ခံရတဲ့အမှုကိုကျွန်တော်တို့ဒီအာရခပြည်သူအစိုးရရဲ့ဒီရေးတပ်ဖွဲ့ကဟိုစုံစမ်းစစ်ဆေးမှုတွေလုပ်နေတဲ့ကိစ္စမှာအဲ့ဒီဆီယမနှင်းယူတွေကိုတတ်တဲ့တရခန်းအစ်စ်ကိုတော့ကျွန်တော်တို့ဒါဖော်ထုတ်ထားနိုင်ပြီဖြစ်ပါတယ်ဒါပေမဲ့လို့စစ်ဆေးစရာတွေရှိနေသေးတဲ့အတွက်ကြောင့်မို့လို့ဟိုအသေးစိတ်ထုတ်ပြန်ချက်တွေကိုတော့ကျွန်တော်တို့ဒီနောက်လာမယ့်ရဲပိုင်းတွေမှာမှပဲထုတ်ပြန်ပေးသွားမှာဖြစ်ပါတယ်တရခန်းနဲ့ဆက်ဆက်တဲ့တခြားကိစ္စတွေကိုဆက်ပြီးစုံစမ်းစစ်ဆေးစရာတွေရှိနေသေးတဲ့အတွက်ကြောင့်အသေးစိတ်ထုတ်ပြန်ချက်ကိုတော့နောက်ရက်ပိုင်းတွေမှာထုတ်ပြန်သွားမယ်လို့သူကပြောပါရယ်။ဦးမောင်မောင်အေးအပါအဝင်အဓိကတန်တရာရှိသူ2ယောက်ဆက်ဆက်တန်တရာရှိသူ1ယောက်နဲ့ဆရာမအလောင်းကိုမျက်မြင်တွေ့ရှိသူ6ယောက်တို့ကို ULAA ကစက်တင်ဘာလ18ရက်နေ့မှာစတင်စစ်ဆေးခဲ့တာလည်းဖြစ်ပါရယ်။အဲဒီလိုစစ်ဆေးနေချိန်မှာပဲဦးမောင်မောင်အေးဟာစက်တင်ဘာလ19ရက်နေ့ညကထွက်ပြေးသွားခဲ့ပေမဲ့စက်တင်ဘာလ26ရက်နေ့မှာတော့ကျွမ်းမော်ပေါတော့ကသူ့ရဲ့အမအိမ်မှာ ULAA ကပြန်ပြီးဖမ်းဆီးခဲ့ပါတယ်။အသက်ခံလိုက်ရတဲ့ဆီယာမဒေါ်နှင်းယူရဲ့ဝန်ခွဲအကိုတော်ဆက်သူတယောက်ကတော့တရခန်းကိုအများပြည်သူရဲ့ရှင်မစံပြနမူနာအဖြစ်ထိထိရောက်ရောက်အရေးယူဆောင်ရွက်ပေးစေလိုတယ်လို့နရင်းစရာသတင်းဌာနကိုပြောပါတယ်။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မှာဆိုင်ကယ်ခိုးရီလိုတန်တရားနဲ့ ULAA ရဲ့စခန်းမှာဖမ်းဆီးခဲ့ရပြီးနောက်အရှုံးအတွင်းမှာတည်ဆုံသွားခဲ့တဲ့လူငယ်နဲ့ပတ်သက်ပြီးသက်ဆိုင်ရာစစ်ဆေးရေးတာဝန်ရှိသူတွေကိုအရေးယူသွားမယ်လို့ ULAA ပြောခွင့်ရဦးခိုင်ဒုက္ခကပြောဆိုလိုက်ပါတယ်။အရခပြည်သူအစိုးရရေးတပ်ဖွဲ့ရဲ့လက်ထဲမှာတရခန်တယောက်တည်ဆုံသွားလို့ရှိရင်ရေးတပ်ဖွဲ့မှအပြည့်အဝတာဝန်ရှိတာကြောင့်တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ဆက်လက်ဆောင်ရွက်သွားမယ်လို့သူကဆိုပါတယ်။အကျဉ်းသားတယောက်တည်ဆုံသွားလို့ရှိရင်ဒါသူ့ရဲ့တရားမျှတမှုရရှိရတဲ့တော့ကျွန်တော်တို့အရခပြည်သူဆိုအနေနဲ့ကျွန်တော်တို့ဒါမှန်မှန်ကန်ကန်နဲ့အရေးယူဆောင်ရွက်မှုတွေလှုပ်ဆောင်သွားမှာဖြစ်ပါတယ်ဒီလူသင်မုံမှာတာဝန်ရှိတဲ့ရဲတပ်ဖွဲ့မှုရဲ့ပါဝင်ပတ်သက်တဲ့ရဲတပ်ဖွဲ့ဝင်တွေရဲ့ကိုစစ်ဆေးမှုတွေဆက်လက်ပြုလုပ်သွားမယ်လို့လည်းသူကပြောပါရယ်တည်ဆုံသွားသူကတော့ကြောက်ဖြူမျိုးနဲ့ကျွေးတဲ့ရွာကကိုအောင်နိုင်24နှစ်ဖြစ်ပါတယ်အမုံဖွဲ့စစ်ဆေးမှုတွေလုံနေစဉ်ကိုအောင်နိုင်ဟာအရှုပ်ထဲကနေထွက်ပြေးတဲ့အတွက်ULAA ရေတပ်ဖွဲ့ဝင်တွေကကြမ်းကြမ်းတမ်းတမ်းရိုက်နှက်ဖမ်းဆီးမှုတွေရှိခဲ့တယ်လို့ဦးခိုင်ဒုက္ခကဝန်ခံပြောဆိုထားပါတယ်။ကိုအောင်နိုင်ရဲ့ဖခင်ဖြစ်သူကတော့တားဖြစ်သူကိုအောင်နိုင်ကိုအမှန်တကယ်ခိုးယူမှုများလို့ရှိရင်ထိုက်သိမ့်တဲ့အပြစ်ဒဏ်ပေးသင့်ပြီးတော့တေဆုံတဲ့အထိဖြစ်ပွားခဲ့တဲ့အပေါ်မှာတူညီတဲ့ပြစ်ဒဏ်ကိုလိုလားတယ်လို့ပြောပါရရှင်။
Tigani Yashi Tare, Rakan the Dinigo, Tin Sepi get up your party. Sala Biro, Pirin and Nangaraga the Dinigo, Tin Sepi the Mapia party. Kashin Bin and Lanzam, you and Naga, Mulaka, Jiwa, Sibi Shang Sakango, Sikonsi Daga, Leonard Jinne, Piket, Takakiraha, Siaswe Mugo, Julona Pipi. Don't lay it up where in a Pupan Biro, Sikonsi go, a Papaka PRP Domelo. ကရင်အမျိုးသားအစည်းအရုံး KNU ပြောခွင့်ရသူပဒုစောကလေးစီကနရင်းစီရတဲ့ဌာနကိုပြောပါရယ်လက်ရှိအချိန်မှာစစ်ကောင်စီရဲ့အချိန်ကတော်တော်လေးကိုတော့သူတို့အချိန်ဆိုးရတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ခင်ဗျာမလုံတယ်မလုံအပ်တဲ့လူသားချင်းစာနာမှုမရှိတဲ့လောက်ရတဲ့ကိုသူတို့လုပ်နေတယ်ဆိုတာကျွန်တော်တို့တောက်လျှောက်ဖို့မြင်တွေ့နေရမှာဖြစ်ပါတယ်အဲဒါကြောင့်မို့စစ်ရဆိုးမှုကိုလည်းသူတို့တောက်လ
ဆောင်ရွက်ချက်ဖြစ်တယ်လို့ကျွန်တော်တို့ဒီလိုပဲမြင်ပါတယ်ခင်ဗျာ။လက်ရှိစစ်ကောင်စီဟာအခြေအနေဆိုးဝါးလာပြီးမလုံသင့်မလုံအပ်တဲ့လူသားချင်းစာနာမှုမရှိတဲ့လုပ်ရက်တွေကိုလှုံ့ဆော်နေတာတောက်လျှောက်မြင်တွေ့နေရတယ်လို့သူကဆိုပါတယ်။စစ်ရဇဝင်မှုကျူးလွန်ဖို့ဝင်မလေးချင်းဟာစစ်တပ်မှာအဖက်ဖက်ကအားနေလာတာကိုပြသနေတာဖြစ်တယ်လို့ပဒူစောကလေးစီကပြောပါတယ်။စစ်ကောင်စီတပ်အကြအဆုံများလာတဲ့အကြောင်းရင်းဟာစစ်သားတွေကိုယ်တိုင်ကစိတ်ထဲအရင်ကြဆင်းနေတာရဲ့ပြည်သူလူထုကထောက်ခံမှုမရှိတာရဲ့ဖြစ်ပြီးအစိုးဆုံးကတော့ခြေတန်းမှာတိုက်ပွဲဝင်နေတဲ့အချိန်တွေမှာစိတ်ကြွဆေးပြားတွေတုံ့ဆွေးနေလို့ပုံမှန်မဟုတ်တဲ့အတွက်အကြအဆုံတွေများလာတာလို့သူကသုံးသပ်ပါတယ်ရှင်ဒီကနေ့ရဲ့ထိတ်တန့်ရောက်နိုင်ငံတကာသတင်းတပုတ်အနေနဲ့အိစရေးဟာမတ်ပဋိပက္ခကြောင့်ကမ္ဘာအနှံ့ဂျူးစန့်ကျင်ရေးတိုးလာနိုင်တယ်လို့နိုင်ငံတကာအသံအဝါကသုံးသပ်မှုတွေရှိနေကြပါတယ်IS Islamic အစွမ်းရောက်တွေနဲ့တခြားအစွမ်းရောက်တွေအသုံးများတဲ့ Telegram Channel မှာအခုရက်ပိုင်းယူဆန့်ကျင်ရေးလှုပ်ရှားမှုအသံတွေဟာ488ရာခိုင်နှုန်းအထိမြင့်တက်လာခဲ့တယ်လို့ American အခြေစိုက်ဂျူးအခွင့်အရေးအဖွဲ့ Anti Defamation League ကပြောဆိုထားတယ်လို့နိုင်ငံတကာသတင်းတချို့မှာဖော်ပြထားပါတယ်။ Israel နဲ့ Hamas ပဋိပက္ခပြင်းထန်လာလို့ American Britain နဲ့ Australia အပါအဝင်ကမ္ဘာအနှံ့ကဂျူးလူမျိုးတွေဟာယူဆန့်ကျင်ရေးတဟုန်ထုံမြင့်တက်လာမဲ့ NDA ရှိနေတယ်လို့သုံးသပ်မှုတွေရှိနေတာပါ။ British နိုင်ငံမှာတော့ Israel Hamas ပဋိပက္ခစတင်ပြီး၄ရက်အတွင်းယူဆန့်ကျင်ရေးဖြစ်ရပ်တွေဟာ300ရာခိုင်နှုန်းအထိမြင့်တက်ခဲ့တယ်လို့ Community Security Threat အဖွဲ့ကဖော်ပြထားတယ်လို့သိရပါတယ်။ American ပြည်ထောင်စုမှာ Hamas အဖွဲ့ကိုထောက်ခံတဲ့ဆန္ဒပြပွဲတချို့ New York, Washington DC, Philadelphia, San Francisco နဲ့ Chicago မြို့ကြီးတွေအပါအဝင် American မြို့ကြီးတချို့မှာဖြစ်ပွားခဲ့တယ်လို့သိရပါတယ်။Israel Hamas စစ်ပွဲကြောင့်ကမ္ဘာအနှံ့လူမျိုးရေးမုန်တိုင်းမှုတွေနဲ့ယူဆန့်ကျင်ရေးတွေမြင့်တက်လာနိုင်တယ်လို့သမ္မတဘိုင်ဒန်ကလည်းပြောဆိုထားတယ်လို့သိရပါတယ်။နိုရီဇီယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့နိုရီဇီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narizia.com ဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Narizia ရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။